ကလင်းငယ်တွေကိုပြုစုဖို့မှန်ကန်တဲ့နည်းလမ်းကဘာတွေပါလဲ။သူတို့လေးတွေကိုပျော်ရွှင်စေပါမယ်။သူတို့လေးတွေနဲ့အတူတူပျော်ရွှင်မယ်လေ။သူတို့လေးတွေကိုဂရုစိုက်ကြင်နာယူရမယ်။ကိုကူကူလည်းဂရုစိုက်မယ်လေ။အတူတူပျော်ရွှင်ကြတာပေါ့။ကလင်းငယ်ရဲ့သဘာဝပေါ်မှာပဲမူတည်တယ်လို့Baby Mile ကယုံကြည်ပါတယ် From Baby Mile ဒီနေ့ဇကားရိုက်ကွင်းကပါဝါကင်းရွှင်ထုတ်လို့ရတဲ့ရိုက်ကူပေးဇကားပါဘာကားရိုက်နေရလဲဆိုအခုအရန်နာမည်ကြီးနေတယ်ကိုယိုကာယာဆိုတဲ့ရွှင်ဇကားကိုရိုက်နေတာပါခင်ဗျာဒီဇကားထဲမှာပါဝင်တရုပ်ဆောင်ကြတဲ့အဓိကဆက်ဆောင်ကကွန်မြင့်မြတ်ဝင်းမြတ်ရွှေမွေဒီပါကျွန်တော်ဟာသာလူရှင်တော်လေးပါမယ်အကိုကျော်ထူးတို့ကိုအေရတို့ပေါ့ကိုကောင်းဆန်တို့ဘုံတီတို့ဟာသရှင်တော်များပါတယ်ဇလန်းအချင်းလေးရကျွန်တော်တို့ကအဓိကဟာသအချစ်ကားပါဟိုပေါ့ဒီမြင်းမြတ်နဲ့ကိုစီစီနေရသူမွေးရပါအကြောမတန်နဲ့ယောဂါပေါ့ဟိုပိုလီယိုယောဂါရေလို့လည်းမဟုတ်ဘူးကျွန်တော်တို့လည်းယောဂါအကြောင်းကာကနာတော့မသိဘူးဒါပေမဲ့စူရတိဘေကသူတို့ရဲ့ချစ်စရာကောင်းတဲ့အမူအရာ IDing လေးပေါ့နော်ကိုစီစီဆိုတာလည်းဟိုရွှေပြည်နန်းကြော်ညာမှာတော့လည်းအများကြီးပောက်ခဲ့တယ်ပေါ့နော်အဲ့တော့ဒီကာပက်တာလေးနဲ့ဒါလေးကိုကျွန်တော်တို့ကသူတို့ဒီမွေးလာတဲ့ညီကိုနှစ်ယောက်ကအဲ့လိုမျိုးသူတို့ဒီမွေးရပါပေါ့အကြောမတန်တဲ့ယောဂါလေးတခုတို့ခံစားနေရတယ်အဲ့ပုံမှာမာသူညီကိုကျွန်တော်တယောက်တောင်ချစ်ကြရတယ်အကိုကလည်းညီကိုအားပေးတယ်ညီကလည်းအကိုအားပေးတယ်သူတို့ဘဝလေးမှာသူတို့နှစ်ယောက်တည်းဖြတ်တန်းတာပေါ့ရတယ်ပတ်ဝန်းကျင်ကသူတို့ကိုဟိုဂရုမဆတ်ခြင်းနေသူတို့ညီကိုနှစ်ယောက်လေးသူတို့ဘဝကိုပြည့်စုံအောင်သူတို့နေနေကြအချိန်မှာညီအကိုကနေညီကိုချစ်လို့ဒီ specialness ပေါ့ညီလေးအတွက်ကိုဝေယဝတ်ဆက်လုပ်ပေးဖို့ဆိုပြီး nestma လေးခံစားပေးလိုက်တယ် nestma လေးကသူနာပြုဆရာမလေးကရွှေမွေးဒီပေါ့แล้วสมัยนี้ยောက်ล่ะတော့ဒီအငယ်ကောင်ကိုမြင့်မြတ်ကနေပြီးပါပဲပြောသူ့မှာဟိုသူချစ်ချင်းမြတ်တာပေါ့ဒီဒီ Nesma လေးပေါ်မှာသူချစ်မိပါဆွဲလန်းသွားတယ်ဒါပေမဲ့ Nesma လေးကကြာတော့ဟိုတကယ်တော့တွေးကြည့်မယ်ဆိုတော့မဖြစ်နိုင်ဘူးပေါ့နော်သူယောဂဝင်တာရှင်ဒါပေမဲ့ဒီလိုဝင်တာရှင်တွေကိုဒီလိုယောဂတွေကိုပြစ်ပယ်တိုင်းသူတို့အနေနဲ့ပို့ပြီးအထီးကျန်သွားမယ်အဲသူတို့အနေနဲ့ပို့ပြီးတော့စိတ်အိုဟိုစိတ်ဓာတ်ဖိစီးမှုတွေဖြစ်လာမယ်ဆိုတော့ဆရာမကနေပြီးတော့ဟိုဘယ်လိုပြောမလဲအာဟိုအားပေးတဲ့သဘောနဲ့နောက်ဆုံးသူ့ရဲ့အချစ်ကိုတော့ဆရာမကလက်ခံလိုက်ပြီးတော့လူသားချင်းစာနာမှုအနေနဲ့သူလည်းလူတယောက်ပဲယောက်ျားလေးတယောက်ပဲသူ့မှာလည်းချစ်ချင်းမြတ်တာရှိမယ်ဒီချစ်ချင်းတရားကိုလူတယောက်ရဲ့လို့လူအခွင့်အရေးတန်းလို့ရစီရမယ်သူ့အချစ်ကိုအတိအမြတ်ပြုရဲဆိုပြီးဆရာမလေးနဲ့ချစ်သွားတဲ့ဇလန်ဟာသာဇလန်မဟုတ်ကိုအနေနဲ့ပြောကြချင်တာတော့ကျွန်တော်တို့ဒီကားကအခုမှရိုက်တာကျွန်တော်တို့၅ရက်ပဲရှိသေးတယ်ပေါ့နော်ဟိုယုံတင်တဲ့အခါကျရင်ကြည့်ကြည့်ပါဒါလေးကကျွန်တော်တို့ကဟိုအားလုံး entertainment ပျော်စရာအနေနဲ့ချစ်စရာကောင်းတဲ့ဟာလေးနေနဲ့ဟိုဖန်တီးရတာပါနှိမ်ချပြောဆိုတာမျိုးလည်းမရှိဘူးဘာဖြစ်လို့ဆိုတော့ဒါမျိုးကနှိမ်ချပြောဆိုရမယ်ဟာမျိုးလည်းမဟုတ်ဘူးလေကိုလည်းဗုဒ္ဓဘာသာမြန်မာလူမျိုးဆိုတော့လူသားချင်းစာနာထောက်ထားတယ်ဒါလေးကသူတို့အတွက်ကိုစာနာထောက်ထားလို့ကိုအကိုလုံးအဓိပ္ပာယ်ရှင်တွေဘက်ကဒီမြန်မာနိုင်ငံမတန်ဆွမ်းအာဂရာဖွဲ့ချုပ်ကရန်မုံငွေလုတ်ခဲ့တဲ့ဖြောပြေးပွဲတွေအကိုလုံးအများကြီးအကိုလုံးအဓိပ္ပာယ်ရှင်တွေပဲအကိုလုံးအများကြီးဖြောပြေးပေးခဲ့တယ်ရန်မုံငွေတွေရှာပေးခဲ့တယ်နောက်တစ်ခါအကိုလည်းလူတယောက်ပဲဒီဟာမျိုးကမလုံသင့်ဘူးမဖြစ်သင့်ဘူးဆိုတော့အကူလည်းနားလေတယ်အကူလည်းခက်ပြင်တာတက်ဆိုတော့ဒါဒီကတော့ရှင်းရှင်းပြောတော့တရားတရားနဲ့ကိုယ့်ဘက်ကကြည့်ရင်လက်ဖမိုးသူ့ဘက်ကကြည့်ရင်လက်ဖဝါအဲ့လိုမျိုးအရာတွေကတော့အများကြီးရှိတာပေါ့နော်အဓိကတော့အကူအနေနဲ့ပြောချင်တာကတော့အကူဒီဇာကားထဲမှာနှိမ်ချပြောဆိုထားတာတွေဖိနှိပ်ထားတယ်တခုမှမရှိဘူးအကူရိုက်တဲ့ဇာကားမှာအကူရိပ်အာမခံတယ်ဘယ်တော့ဒီအကူအာမခံလဲဆိုရင်ဖျားမှာအကူတစ္ဆာဆိုပြီးတော့အကူပြောလို့ရတယ်ဒီဇာကားမှာသူတို့လူတန်းစားကိုသူတို့လူမျိုးတွေကိုနှိမ်ချပြောဆိုတိုင်းအဲ့လိုမျိုးအကူဒီရိုက်ခဲ့မိရင်နောင်ဘဝမှာအကူအဲ့လိုမျိုးပြန်ခံစားရပါစေဆိုတဲ့တက်စာဆိုပြီးတော့အကူအာမခံရတဲ့အကူကားပေါ့ဒီကားထဲမှာတော့အကူတို့ဇလန်းတင်နေရဇလန်းရည်ရွယ်ချက်မှာပါပါတယ်အဓိကဒီယောဂဝေဒနာရှင်နေအတွက်ကိုလူသားချင်းစာနာထောင်ထားမှုအနေနဲ့ဖေးမှကူညီပေးရမယ်နောက်တစ်ခါလူလို့ပဲမြင်ပြီးတော့လူသားချင်းဒန်းတူအခွင့်အရေးလူအခွင့်အရေးဒန်းတူအကူရရမယ်နောက်တစ်ခါနှိမ်ချပြောဆိုတာတွေပတ်ဝန်းကျင်ပြစ်ပယ်တာမျိုးတွေမလုပ်ရဘူးဆိုတဲ့ message တုံးကိုဇလန်းရည်ရွယ်ချက်မှလည်းအကူထည့်ရေးထားတယ်နောက်တစ်ခုဇဝင်ခန်းထဲမှာလည်းအကူတို့အနေနဲ့ဟာသအနေနဲ့တင်ဆက်ထားတယ်ဟာသအနေနဲ့တင်ဆက်ထားရဆိုတာကသူတို့ရဲ့ပိုင်ဆိုင်မှုအမွေတွေကိုလိုချင်တော့သူတို့အမျိုးတွေသူဦးလေးတွေကမင်းတို့နဲ့ငါတို့နဲ့တဲ့ဘောလုံးကန်ကြမယ်တဲ့မဖြစ်နိုင်တဲ့ကိစ္စတခုကိုဘောလုံးကန်ကြမယ်ဘောလုံးမမမင်းတို့နိုင်ရင်တော့ပြင်တာမရှိဘူးရှောင်းရင်မင်းတို့ဒီအေကြီးကိုစင်ပေကြီးဆိုပြီးတော့သူတို့ရှင်းရှင်းပြန်တော့နှတ်ချတာပေါ့ဒါပေမဲ့အဲ့ဒါကိုသူသာပြုဆရာမလေးကသိတယ်ရှင်တို့ဒိဗယ်မရှိတာမလုပ်နဲ့တဲ့ဘလို့မှရှင်တို့မနိုင်နိုင်ဘူးပေါ့တစ်ဖက်ကလည်းမခံချင်သိပြောတဲ့ခါမှာသူတို့ညီကိုညောင်းကခံယူချက်ကသူတို့ဒီမှတ်တမ်းတော့လဲစွမ်းပါတယ်တဲ့အဲ့တော့ဒီဘောလုံးမွေးတော့သူတို့မရရအောင်မနိုင်နိုင်အောင်ကံမဲ့ဆိုတဲ့စိတ်ဓာတ်အရာတကယ်လည်းလက်တွေ့ကံတော့ဘောလုံးမွေးသူတို့နိုင်သွားတယ်အဲ့ဒါမျိုးလေးတွေပေါ့ကျွန်တော်တို့ကဒါအားပေးတဲ့စိတ်ပါ
โอ้ยายากูบอกว่างาดูมันสวนสาวเนี่ยงาดูมันลงเนี่ยมูสูเลยหามอยู่มันลงไปเนี่ยพี่เอาจูจ้าเลยพี่เอาลูกเดียวจะหามอยู่บ่แล้วถ้าเกิดอุลีเดียสแลนเนี่ยมาถ้าเกิดจูนี่กูเนี่ยกูมวยรวยเนาะลูไม่ได้งาบีเนาะช่องใหญ่ใครเนี่ยช่องใหญ่ใครเนี่ยสุดเลยลูไม่สุดเลยจะนอนดูมาสิดูเปล่าจูดูว่ามีอะไรหาได้ไปงาช่องใหญ่ใครเนี่ยแต่ไม่เอ็นเนี่ยเอาเดียวเปลี่ยนทัวร์ละตัวเดียวมันแค่ยืนในสี่บ่ตัวเดียวมาหูเชื่อไ
ဒီ MHB အဖွဲ့ကအတင်းဥက္ကဋ္ဌနဲ့ကျွန်တော်ကိုယ်လည်းဖုံးဆက်တယ်တတိယစာကိုယ်ကဖုံးဆက်တယ်ဟိုကိုယ့်ဘက်ကဟိုစဉ်းစဉ်ပြောရင်မန္တလေးကွဲပြင်းနဲ့လှုပ်ချင်ရလှုပ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့မရှိဘူးကျွန်တော်ကိုယ်လည်းဖုံးဆက်တဲ့ထိုက်တာအနေနဲ့ဘာကိုကျွန်တော်ရှင်းပြတာလဲကျွန်တော်တို့ရိုက်ထားတဲ့ဇလန်းရဲ့ရည်ရွယ်ချက်ဇလန်းရဲ့အကြောင်းလေးကိုကျွန်တော်ကရှင်းစဉ
အများကြီးရှိတယ်ပေါ့ဒါတွေကကျွန်တော်တို့ကတော့အရှင်းပြရှာဝင်မှုတော့ကျွန်တော်ကကန်းကန်းတော့မသိဘူးအဲ့တော့ဒီဘက်အပိုင်းလေးတွေမှာကျွန်တော်တို့ဘက်ကလေဘယ်လိုပြင်ပြပြီးရင်ကောင်းမလဲနောက်တစ်ခါဒီလိုယောဂဝိညာဉ်တွေအတွက်ကိုခံစားရရင်ဘယ်လိုမျိုးတွေလုပ်ပြီးရင်ကောင်းမလဲဆိုတာကျွန်တော်တို့ကသူ့အဖွဲ့နဲ့ဇီးနဲ့ကျွန်တော်တို့ကတွေ့ပြီးတော့တွေ့ဆုံဆိုဆွေးနွေးမှာခင်ဗျဟိုဆ
ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျွန်တော်ကအဲ့ဒီအကြောင်းကိုပြောပြမယ်ဆိုတော့ကျ
ตัวเนี่ยเนาะตึกตัวมันดูตัวบ่อูโหปิ้วมาเลยส่วนเนาะโหอโซบักก็ไปอกางกูไปกูด้้วยไล่ไปเลยสกาตัวจอญญาบี้ดาဖြစ်သွားတာပေါ့สกาจนน่ะပြီးတော့ยုံတင်ကတိကြရင်ကုမ္ပဏီတော်များအတူကားဟိုဘာဖြစ်တယ်ညာဖြစ်တယ်အမျိုးမျိုးဖွားကြတယ်အခုကကိုဖွားကြမှာမလို့ဘာပြောပြေးတက်ကဒီကိုရောကာရဆိုရကားကိုလူသိသွားပြီကိုပြင်းသိရတယ်ကိုမြင်မြတ်နဲ့ရှိုက်ကြတယ်အာဒီကားမှာဂျင်းကောင်ကဒီကိုလူကကိုရောကာရစတိ
ဒီနေ့ဇာကားရိုက်ခွင့်ကအပါဝါကင်းရွှေရှင်ထုတ်လို့ရတဲ့ရိုက်ကူပဲဇာကားပါအခုမီဒီယာတို့တော်တော်များများဒီနေ့ဒီရက်ဒီချိန်ဒီဒါဒီကိစ္စပဲအခုလိုပြောရတာဆိုတော့ဇာကားနာမည်ကကြော်ညာပြီးသားဖြစ်သွားတယ်နောက်တစ်ခုကအခုလိုလည်းပါကြီးပြားလဲဆိုတော့ထုတ်လို့ရတဲ့လည်းအခုလိုအခုညှိတိုင်းထားတယ် ဒီဇာကားယုံတင်သွားတဲ့အခါကျရင်ဒီကိုလိုမြန်မာနိုင်ငံမှာတန်းဆွမ်းအဖွဲ့ချုပ်အတွက်ကိုဝင်းသာရှင်တွေအတွက်အခုလိုရံမုံငွေအနေနဲ့ကားရဲ့ဝင်ငွေရဲ့ရာခိုင်နှုန်းတစ်ခုသို့တတ်မှတ်ပြီးတော့အခုလိုလှူဒန်းပေးမယ်ဒါသို့တော်တဲ့စိတ်ကြင်ညာသွားအောင်နောက်တစ်ခါဒီမှာရှိတဲ့တကယ်တမ်းခံစားနေရတဲ့ဝင်သားတွေလည်းသူတို့မှာဆိုရင်တကယ်တမ်းကြရင်ရုပ်ရှင်ယုံတွေမှာလာကြည့်ဖို့ဆိုအခက
ไอ้กาลิอกูรู้ตีตันโกมณีอนีเนี่ยอกูรู้อนีเนี่ยลาเมอันนี้จังจะรู้ชื่อเนี่ยกูมีเมียตัวอกูรู้ออตัวเนี่ยตุ้ยส่งชื่อเนี่ยเมียเทมินี่ตัวรู้ซาเมทีนี้မျိုးလေးပါ ညွှန်ပြောမယ်ဆိုတော့Facebook ကဝေဖန်မှုကင်းတဲ့ဇာကားမျိုးပဲဦးစားပေးပြီးတော့ရွေးချယ်ပြီးတော့ရိုက်သွားတော့မှာပေါ့နော်ဘာဖြစ်လို့ဆိုတော့ဟိုဘာရိုက်ရိုက်ကမလွတ်ဘူးပေါ့နော်ဟိုတကကျွန်းဆိုလဲဟိုဖြစ်ခဲ့တယ်ရှင်းခဲ့ရတယ်ပေါ့နော်ကျွန်းဇာကားတော့ထားပါတော့ရိုက်ပြီးွားလို့ရုံမတင်လို့တူတူကြည့်ကြလို့ အခုကရိုက်တော့မရိုက်ရသေးဘူးတခံရိုက်တာပဲဘာမှမသိတယ်ဇလန်းဆိုတာလည်းဘာမှမသိဇလန်းအဆုံးလည်းဘာမှမသိမနဲ့ဝေဖန်မှုတွေရှိလာတယ်ဒါပေမဲ့တကယ်တမ်းတစ်ဖက်ကဝေဖန်မှုပေါ်မှာအကိုတို့ကစိတ်မဆိုးပါဘူးဒါသူတို့ရဲ့ခံစားချက်သူတို့ရဲ့ရှိကြမှာဖီလင်းပေါ့ဒါပေမဲ့ဂျားတဲ့ကအဲ့ဒီမိလာရလေပင်လူတွေအများကြီးပဲအာဟိုပို့ဆိုဝင်ရှယ်ဒီပို့ဆိုဝင်ရှယ်အများကြီးပဲဒါပေမဲ့အဲ
ကျွန်တော် ထပ် ပြီးတော့ ဘောနော် ဟို စင်ရင် ပြီးတော့ ဒီတက်မတက အောင်မြင်မဲ့ ကားမျိုးတွေ ရိုက် ပါမယ်လို့ ကျွန်တော် ဆုံးဖြတ်ထားတယ် ပိဿတ်အတွက်ကတော့စကားသက်ဆောင်နေတယ်ကျွန်တော်တို့အနိပညာသမားတွေရဲ့ဘဝကိုစာနာပေးပါအနားလည်ပေးပါကျွန်တော်တို့အနိပညာသမားတွေကပိဿတ်ကိုချစ်တယ်ပိဿတ်ကိုပျော်စေခြင်းနဲ့အနေနဲ့ကျွန်တော်တို့အန်တာတိန်းမန့်အနေနဲ့ပဲကျွန်တော်တို့ဖြောပြတင်ဆက်ကြတာပိဿတ်ပျော်ရင်ကျွန်တော်တို့ပျော်တယ်ဟိုပိဿတ်ကထင်မြင်ရှင်ပိဿတ်ကိုကျွန်တော်ဘယ်တော့မှမစော်ကားဘူးအဲ့တော့အနိပညာသမားတွေကိုလည်းပိဿတ်က
Ada komitmen kau yang wajib jawa. Jono rodi. Tapi dahau nincha piu sudah namu. So tapi dahau sama piu sudah namu. Jadi hari jono lewa masih bahu. Dahau piati bahu. Ada pelita ka api dia ini api dia ka wajib muri piu jawa. Jono piu je mana kau ni. Di kaya zalan zanyon dry dah jono wa. Di kalau di kau zalan ini piu dah lo jono ye tengah jenis dia apa na. Jadi tengah jenis ni dekannya diwenah tu kan lagi ada. Kan lagi ada cuma tu miba ni tu specialist link ngabi ada. Tengah pih pih apa? Ngabi ada cuma tu tu ye cincin biru no. Kuwa kuku ni no mesti memang tu ye bahaya biru jenis cincin biru dah lo. Tu ye tu le jauh jadi apa? Lu ye cincin biru sih apa? Nasma lima mah tu, cincin lima mah tu cekel. Tapi nasma lima tu apa mah? Macamu, macamu so nasong cincin biru cincin lumiu cuma macam ni musuh itu pih pih biru tua. Nasong jono mesui ya AC wenah ni tak dilai dah. Ada kerja apa apa, jono tu yang nama yo tu yang mida tu dekah, jadi jono tumbuh jual. Ella liu jono, ella liu pihon dia, video tengah ni semua orang ni pelajar pihon. Jono ada zaman liu teh mesu di kah liu, sih jili bah. Tapi hada liu nasong siapa di nanti doa sih jili dah, jono uzabiu ya kupi dah zaman liu bah. Zaman zaman jono try dah jono dia teh bah.